ကျွန်တော်တို့ 2089 စီးချက်ဘဏ္ဍာနည်းမှာ စုစုပေါင်းအခွန်ငွေ 113.4 ဘီလီယံ ကျပ်ငွေအခွန်ထမ်းဆောင်ခဲ့ပါတယ်ခင်ဗျ။ ဒါကြောင့်မို့ကျွန်တော်တို့ GRGI အနေနဲ့ Grand Rail Group အနေနဲ့ ပုဂ္ဂလိကနိုင်ငံခြားကုမ္ပဏီများအနေနဲ့ အထူးကုန်စည်မှာအဆင့်နံပါတ် 3 ကုန်သွယ်လုပ်ငန်းကွန်အဆင့်နံပါတ် 5 စုချင်းမြင့်ခံပါတယ်။ International Beverages ကျွန်တော်တို့ရဲ့လုပ်ငန်းစုထဲမှာပါဝင်တဲ့ International Beverages Trading Company Limited ကတော့ပုဂ္ဂလိကမြန်မာကုမ္ပဏီခန်းကဏ္ဍမှာဝင်ငွေကုန်အဆင့်နံပါတ် 4 ကုန်သွယ်လုပ်ငန်းကုန်အဆင့်နံပါတ် 6 နောက်ကမြန်မာဝိုင်းနရီယန်ဒစ်စတရီကုမ္ပဏီနေနဲ့ကတော့ပုဂ္ဂလိကမြန်မာကုမ္ပဏီခန်းကဏ္ဍမှာဝင်ငွေကုန်အဆင့်နံပါတ် 8 စုချင်းမြင့်ခံရရပါတယ်ခင်ဗျ။ကျွန်တော်ဂျင်းနီမြောက်နန္ဒာရဲ့နောက်ကုမ္ပဏီတစ်ခုတည်းဟိုင်းနီကန်မြန်မာ Company Limited ကလည်းနိုင်ငံခြားကုမ္ပဏီစုဖွဲ့မှာအထူးကုန်စည်နဲ့ပတ်သက်လို့အဆင့်နံပါတ် 4 စုချင်းမြင့်ခံပါတယ်။ ဒီနေ့မှာနိုင်ငံသားအရုပ်ကိုတင်သွင်းခြင်းဟာဖြေလျှော့ခွင့်ပြုလိုက်တာပထမဆုံးနှစ်ဖြစ်ပါတယ်။နိုင်ငံတော်မှတာဝန်ရှိတဲ့လူများလဲကြိုးပမ်းပြီးတော့စည်းကမ်းစည်းမျဉ်းအတိုင်းချက်ချက်မှတ်မှတ်ဆောင်ရွက်သွားမယ်လို့ကျွန်တော်ယုံကြည်ထားပါတယ်ခင်ဗျာ။ဒါပေမဲ့လည်းပထမဆုံးနှစ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီစတင်ဝင်ရောက်လာတဲ့အချိန်ရောရရှိဈေးကွက်မှာကြံနေတဲ့ပစ္စည်းတွေလည်း
တကယ်တမ်းပြည်တွင်းမှာလာရောက်ရင်းနှီးမြှုပ်နှံတဲ့လူတွေကုန်ထုတ်လုပ်တဲ့လူတွေတော့ကတော့တကယ်တမ်းကျွန်တော်တို့နိုင်ငံတွင်းမှာရှင်ပိုင်နိုင်မှုဆိုရင်ဒီတရားဝင်ကုန်စည်တွေနဲ့ရှင်ပိုင်နိုင်မှုတော့ကတော့ခက်ခဲပါလိမ့်မယ်ခင်ဗျဒါကြောင့်နောက်တစ်ခါဒေါ်လာ8ဒေါ်လာနဲ့အောက်တင်သွင်းခွင့်တင်သွင်းခြင်းနဲ့နိုင်ငံတွင်းမှာစမှုကုန်ထုတ်လုပ်မှုအားပေးတဲ့အနေနဲ့အရက်စီတွေကိုဘတ်နဲ့တင်သွင်းလို့ရတယ်တင်သွင်းလာပြီးပြည်တွင်းမှာပလင်းသွင်းလုပ်ငန်းတွေလို့လောက်ကန်ခွင့်လဲကောနိုင်ငံတော်ကခွင့်ပြုပေးသားပြီဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ level playing field ပဲကျွန်တော်တို့လိုချင်တာပါ level playing field ဆိုတော့ကျွန်တော်တို့အမှအထွေထွေအုပ်ချုပ်ရေးတတ်မှတ်ထားတဲ့စည်းကမ်းတွေနောက်တစ်ခု FTA တတ်မှတ်ထားတဲ့စည်းကမ်းတွေနောက်တစ်ခုပြည်တွင်းခွန်အားတတ်မှတ်ထားတဲ့စည်းကမ်းတွေအခွန်တွေကိုစနစ်ကျအမှန်တကယ်ပေးဆောင်ပြီးတော့ရှင်ပြန်ရမယ်ဆိုရင်တော့ကျွန်တော်တို့ဘက်ကအများကြီးရှင်ပြန်နိုင်ဖို့အခွင့်အလမ်းလာရှိရတယ်။ဒါပေမဲ့တရားမဝင်ကုန်စည်နဲ့ရှင်ပြန်ဖို့ဆိုရင်တော့ကျွန်တော်တို့မှတော်တော်ကြီးခက်ခဲရှိပါလိမ့်မယ်။အဓိကတော့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာကုန်ထုတ်လုပ်တဲ့အရေးချက်ဆိုင်တွေကတကယ့်နိုင်ငံတကာဆက်ရည်နဲ့ထုတ်လုပ်နေပြီဖြစ်တယ်။တကယ်ကျွန်တော်တို့ဒီအိနိုင်ငံကအဆင့်မီဆက်ပစ္စည်းတွေတောက်လို့တဲ့နည်းပညာနဲ့တောက်လို့နေပြီဖြစ်တယ်။ဒါမှမဟုတ်ဒီနဲ့ quality နဲ့ပတ်သက်လို့ကျွန်တော်တို့မှာဘာမှစိတ်ထဲမှာဟိုအားနည်းချက်မရှိပါဘူး။အဓိကကျွန်တော်တို့ long term မှာနိုင်ငံခြား brand ကြီးတွေရဲ့ history နဲ့နှစ်တရာနဲ့စီရှိခဲ့တဲ့ကိစ္စတွေတခုပဲရှိတာပါ။ကျွန်တော်တို့ဒီမှာရှိတဲ့ Mandarin Run ဆိုလဲတကယ်အဆင့်တန်းရှိတဲ့ပစ္စည်းတခုပါ။1886ခုနှစ်တည်းကထုတ်ခဲ့တဲ့ပစ္စည်းတွေကျွန်တော် Grand Rise ဆိုလဲလွန်ခဲ့တဲ့25နှစ်တည်းကထုတ်ခဲ့တဲ့ပစ္စည်းတွေဖြစ်တယ်။နောက်တစ်ခါနိုင်ငံတကာစုစည်းစိတ်တွေလည်းရရှိထားပြီးဖြစ်တယ်။ဒါကြောင့်မြန်မာနိုင်ငံမှာထုတ်လုပ်တဲ့ပစ္စည်းတွေရတဲ့နိုင်ငံတကာအဆင့် region နဲ့အဆင့်ကိုတက်လန်းနိုင်နေပြီဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဆက်လက်ရှင်ပြန်သွားမှာဖြစ်ပါတယ်။အဓိကတော့ကျွန်တော်တို့ရဲ့လိုအပ်ချက်ကျွန်တော်တို့ရဲ့ဟို request ထုတ်တာပေါ့နော်တကယ်တမ်းတင်သွင်းလာပြီတကယ်တမ်းရောင်းချကြပြီဆိုရင် level playing field ကိုပဲကျွန်တော်တို့ညှို့လင့်တာပေါ့ဒါ level playing field ကိုကကျွန်တော်ပြောသူအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့စီးကင်းစီကန်းတွေ FDA ရဲ့စီးမင်းစီကန်းတွေကျွန်တော်တို့အခွန်ဌာနရဲ့စီးမင်းစီကန်းတွေအခွန်တုံးသားတွေကာဆန်ဂျူတွေစနစ်ကြမထိန်းချံပဲနဲ့စနစ်ကြပေးမယ်ရောင်းဝယ်ဖောက်ကားကြမယ်ဆိုရင်တော့အားလုံးအပြည့်အဝလိုင်းနာကြမယ်ဆိုရင်တော့ကျွန်တော်တို့ကအများကြီးအဆင်ပြေပါလိမ့်မယ်။မလိုက်နာတာတွေသိလာရင်တော့ကျွန်တော်တို့ကတရားမမျှတဲ့အတွက်တော့ပြည်တွင်းကွန်ထရိုးလုပ်တဲ့လူတွေကတော့ဒီတိုင်းထိုင်ကြည့်နေဒုက္ခရောက်မှာပေါ့။အ
Dikaro jenodin ne enforcement be. Senja kau kamu be. Senja kau kamu surale. Akun tanah ini mau alam bukan sahaja mah ya mati dah. Kalau akun tanah itu dah ni ada kau kamu sahaja mulai ni. Dah di tanah di dah itu ya ruba alam wayu miro. Senja sahaja mesuhin dah nengen orang akun itu senja yasi lah mati pak. Akun leh ya ni pak. Ramai pemobi new level. Impor ini lah itu jamu senja bulu bulu tu. Nauta asimnya ini seni ni sahaja mesuhin orang. Nengen orang ni akun kanal ni mah pemobi tu cah yasi mati pak. Jenaruh di nengan do soya ni ne tu dia ojo uzi tanah do, takar pilihan kono ye biaya wanting tu ne komdi je si baik mana. Ubah mido seni tu jah, mian ada level playing field kuo, pandi boro lu balai me. Tama di nengan do ale konya me zatong tu duma le, isi manzi mana isi tu yasih me. Nada kah jenaruh di sembilan ni amale jenaruh pilihan logan si ni ne level playing field sembilan ni mape balai. Neza di มาถ้าที่ถึงช่วงไหนบูดเข้าเข็มเลยเส้นก็มูดเลยชีวิตสุราเลยจนนั่นรู้เล็กขึ้นมาเลยแต่ไม่มีเรื่องมีเรื่องอะไรอย่างเงี้ยเราเลยแต่ยังไม่คงสิ่งเดียวเราไล่หน้าเลยจนนั่นรู้เปลี่ยนกองทุนกองมูดเลยไล่หน้าเดี๋ยวเส้นจะไล่หน้าบูดเราหนังเงินเราสองยี่ปีบูดลูกบ้านก็มีแต่มาที่มันก็เนี่ยเปลี่ยนเส้นมูดเส้นสุราชีลามาเปล่า Jenaruh lomba le ni ko sena makabu, no? Jenaruh dia amyal itu bida apa? Memangnya bolong loka duda iu le? Aten ko lai, ni memangnya sini lima aten thaunar le? Biro lomba agasat mari, iu le jenaruh biusu biu thaun bi le? Apa gomio macih agasat gomio ma? Mereka perita deh ne jenaruh time so yang le di bolong baru seneja, cempa ni barik mana? Dua pin jenaruh le, yang jeje pade ye. ด้านเสียงมุยาชีเอโบเนาะที่เยจ้าชีเอลงงานของเจ้าหน้ารู้เส้นเส้นมาเปียลงเงินเลยตรงเรื่องงานในการในสาบีอายุสาบีโลกเข้าไปเลยไอ้เปลี่ยนไอ้เชื่อเนี่ยเดี๋ยวมาเราเจ้าหน้ารู้มีลงกู้ตาไปจะกี่สาวเนาะเจ้าหน้าจะใช้มันมาเนี่ยกูเส้นเนี่ยชีวิตสองยี่ปีเข้าไปเลยเขมียรีการ์โรกูนั่งงานต่างกันสิบวันลงงานเช่นนี้เนี่ยเจ้าหน้ารู้โอ้เปลี่ยนโอ้ดีได้มีเรื่องเปลี่ยนเด็กเด็กเด็กขันต์ต่างหน้าในวิโร ไปมุ่งสังเวยเปียกข้างกันนะว่าดีกว่าเราเจ้าหน้ารู้ว่าปีเรื่องของทุนลงมือเราจะเรียนนั่งงานจะเจ็บวิบเวกเปียกแต่ยายากันเราเมียมาไปไม่เปียกนั่งไอ้ลูกของทุนลงมือเนี่ยพัฒนาลูกอะแต่แกโอ้เจ้าหน้ารู้ว่าปีเรื่องทุกคนปีเรื่องมาเชื่อรวมที่เรียนเรื่องเจ้าหน้ารู้ต้องมีวิธีมาแฟลูอะไรเราทาราว แต่ลูกเช่นที่คุณลงมาเชื่อลูเรียจูเจ้าจูบายาจีบาร์เลยตอนนั้นเลยมาเรียนเดือนนี้สิบเลียนมันต้องยากคุณจะคุณเนี่ยเบียนแต่โมชิจะจะเกิดเรื่องอะไรเรื่องนี้เนาะบล็อบบี้นั่นเองเว้ยอยู่เพื่อต้องใช้เบียนไปก็มีอ่ะคุณลดีเนี่ยพัฒนาลูกอะไรจันนรุมารีจินะเบสชิมไปบัวร์ลงว่าเส้นเดิมมาเลยจันนรุวันนั้นก็เส้นอันนี้ยาจีเบรนเนี่ยพัฒนาเด็กคงพิเศษพัฒนาเด็กนั่นก็เส้นมีสูตรสิ่งที่เลยยาจีบิดาเพื่อป่ะ Jenar di ni dia macam jenar glamour sah barai, naru kah jenar di right class barai, high class barai, naru kah oh yes ayam terlalu dah lu, oh jauh ni barai, naru jauh kah jenar kau ni barai, naru kah jenar di show ni malai bawa ni macam ni. Jenar di Di COVID kala macam jenar itu latihan saya dah, di kaca ada mah. Lengan atau ini ni orang lakukan, tujuan company ni dah lakukan dah itu. Seni dia sahaja berbalik. Yang mana jenar itu di road safety kaisah ni jenar itu sahaja berbalik. Jenar itu kulo nengen do luji deh ani, tiap hari ubi do apa no, terkeu, kong ubi wa tan song deh, jenar dinner tu dah lese nengaya apa,
နိုင်ငံခြားကုမ္ပဏီတွေပါတယ်ပြန်ပြီးတော့အထိမှတ်ပြုပြီးတော့ဂုံပြုတဲ့အတွက်ကြောင့်ကျွန်တော်တို့ဝမ်းသာပါတယ်ခင်ဗျကျွန်တော်တို့ဆိုလည်းနေပေါင်းများစွာစနစ်ကျနဲ့အကုန်ပေးလာခဲ့တာလည်းကြားပါပြီအခုနိုင်ငံတော်တမရအဆင့်ရနေပြီးတော့ဟိုတရားဝင်ပြည်သူလူထုရှေ့မှာဂုံပြုချင်းမြင့်တဲ့အတွက်ကြောင့်လို့အင်မတန်မှကျွန်တော်ကုမ္ပဏီအတွက်ကောကျွန်တော်ဝန်ထမ်းတွေအတွက်ကောကျွန်တော်အုပ်ချုပ်မှုဖွဲ့ရမန်နေဂျာတွေအတွက်ပါကျွန်တော်ဂုဏ်ယူမိပါတယ်နောက်ပြီးတော့ဒီဟာမျိုးဒီလိုမျိုး45ရုံမကနောက်ပါထောင်နဲ့တောင်းနဲ့စီစီးပွားလုပ်ငန်းရှင်တွေပေါ်ပေါက်လာပြီးတော့တိုင်းပြည်အတွက်အကုန်ငွေပေးနိုင်တယ်ဆိုရင်ပြည်သူတွေမှာလိုအပ်နေတဲ့ကျန်းမာရေးစီးပွားရေးလမ်းမဆက်သွယ်ရေးဟုတ်လားဘလို့ပဲလုံခြုံရေးဒီကံကဏ္ဍတွေမှာနိုင်ငံတော်ကသုံးရမှာပဲလေဒါတကယ်တော့အခွန်စနစ်ကစနစ်ကြအောင်မြင်တာမှအခွန်လဲပေးမယ်တိုင်းပြည်ကလည်းတိုးတက်လာမယ်ပြည်သူလူထုရဲ့စားဝတ်နေရေးဖန်တီးဖို့လည်းအဆင်ပြေလာဒါအားလုံးကဆိုင်ကယ်တစ်ခုလို့တွားနေတဲ့အတွက်ကြောင့်မလို့အကုန်လုံးစုစည်းနေကိုတောင်ဝန်ကိုချေပြည်သူဘက်ကလည်းပြည်သူတောင်ဝန်ချေလုပ်ငန်းရှင်ဘက်ကလုပ်ငန်းတောင်ဝန်ချေနိုင်ငံတော်ဘက်ကလည်းအတိအမှန်ပြုသေချာစနစ်ကျရရှိအကုန်သုံးဆွဲရတယ်ဆိုအင်မတန်တိုးတက်ကောင်းမွန်တဲ့ဒါအဝါပြောတဲ့နိုင်ငံကြီးဖြစ်လာလိမ့်မယ်လို့မျှော်လင့်ပါတယ်။ဟုတ်ကဲ့ဒါတံပရာယူလည်းကျေးဇူးတင်ပါတယ်ခင်ဗျ။